စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့မင်္ဂလာပါရှင်နေ့လည်ကနိုင်ငံတကာသတင်းအနေနဲ့အပြစ်ရှိကြောင်းစီရင်ချက်ချခံရတဲ့အမေရိကန်သမ္မတဟောင်းထရမ့်ရဲ့သတင်းကိုပြောပြမှာပါဒေါ်နယ်ထရမ့်ဟာတမိုင်းတစ်လျှောက်ရာဇသက်ကြီးပြစ်မှုဆွဲချက်အတွက်အပြစ်ရှိကြောင်းစီရင်ချက်ချမှတ်ခံရတဲ့ပထမဆုံးအမေရိကန်သမ္မတဖြစ်လာပါတယ်မေလ30ရက်နေ့မှာနယူးယောက်တောင်ပိုင်းခရိုင်တရားရုံးကထရမ့်ရဲ့နမည်ကျော်တိတ်တိတ်ပုံပေးငွေအမှုအတွက်စွဲချက်34ခုစလုံးမှာပြစ်ရှိကြောင်းစီရင်ချက်ချမှတ်လိုက်ပါတယ်တရားသူကြီးကပြစ်ဒဏ်ကိုတော့နောက်ထပ်ယုံကြည်ခေါ်ယူပြီးမှဆုံးဖြတ်သွားမှာပါစီရင်ချက်ကိုဖတ်ကြားချိန်ထရမ့်ကတရက်ခွဲမှာငူငူကြီးထိုင်နေခဲ့ပြီးရုံးအပြင်ဘက်မှာစုဝေးနေတဲ့သူ့ကိုစန့်ကျင်သူတွေအောင်ပွဲခံအော်ဟစ်တန်တွေကိုကြားနေကြရတယ်လို့မျက်မြင်တွေကဆိုပါတယ်တရားရုံးကနေထွက်လာချိန်မှာတော့ထရမ့်ကဒီစီရင်ချက်ဟာမယိုးသားသလိုချက်တရေကင်းမဲ့လွန်းတယ်လို့သတင်းတောက်တွေကိုပြောကြားခဲ့ပါတယ်သူတကယ်အလေးထားရမှာကနိုဝင်ဘာ5ရက်ကျရင်အမေရိကန်ပြည်သူတွေကရွေးချယ်ချမှတ်မဲ့စီရင်ချက်သာဖြစ်တယ်လို့လည်းထရမ့်ကဆက်ပြောပါတယ်သူညင်ညွန့်ခဲ့တာကလက်ရှိသမ္မတဂျိုးဘိုင်ဒန်နဲ့အရင်ဆိုင်တွေ့ရမယ့်အမေရိကန်ရွေးကောက်ပွဲကိုဖြစ်ပါတယ်။တရားသူကြီးဟွမ်မာချန်ကဇူလိုင်17ရက်နေ့မှာအပိသက်ပြစ်ဒဏ်စီရင်ချက်ချမှတ်မယ်လို့ကြေညာခဲ့ပြီးအမြင့်ဆုံးဖြစ်နိုင်ခြေပြစ်ဒဏ်ထဲမှာထောင်ကြရာအထိပါလာနိုင်ပါတယ်။ဒါပေမဲ့ထရမ့်ဟာပြစ်ဒဏ်ကိုတေချာပေါက်အယူခံဝင်မှာဖြစ်သလိုအမှုကလည်းပြည့်ပြည့်အောင်မဟုတ်သေးပါဘူး။နောက်ဆုံးအနေနဲ့ထရမ့်ဟာထောင်ဒဏ်ချမှတ်ခံရရင်တောင်မှသူ့ရဲ့ရွေးကောက်ပွဲဝင်ခွင့်အထောက်အမှုကိုဥပဒေကြောင်းအရာအနှောက်အယှက်ပေးနိုင်မှာမဟုတ်ပါဘူး။ American Media တွေကတိတ်တိတ်ပုံပေးငွေ hash money လို့နမိတက်ဖော်ပြခဲ့ကြတဲ့အမှုဟာ2019ခုနှစ်တုန်းက Trump အနိုင်ရခဲ့တဲ့ရွေးကောက်ပွဲမတိုင်ခင်ငွေကြေးပေးချေမှုအရှုပ်ထွေးတွေကိုဗဟုပြုခဲ့တာပါအဲ့ဒီတုန်းက Trump ဟာညဉ့်ညံရုပ်ရှင် star နှစ်ယောက်ပါဝင်သူနဲ့လိမ်မှုရေးရအရှုပ်ထွေးရှိခဲ့ဘူးသူတွေကိုအတွင်းရေးကိစ္စတွေထုတ်မပြောဖို့နှုတ်ပိတ်ကတွေပေးခဲ့ပါတယ်အကြောင်းကတော့ရွေးကောက်ပွဲကာလမှာသူ့ရဲ့နမိပြက်တွေထွက်ပေါ်လာပြီးမဲရလက်တွေပေါ်တက်ရောက်လာမှာကိုစိုးရိမ်တာကြောင့်ပါ Trump ဟာညဉ့်ညံရုပ်ရှင် star နှစ်ဦးကိုတင်ဒေါ်လာ3သိန်းနီးပါးနှုတ်ပိတ်ကပေးခဲ့ရပါတယ်အဲ့ဒီငွေကြေးပေးချေမှုတွေကိုတော့ထရမ့်ရဲ့ကိုယ်ရေးရှင်နေဟောင်းမိုက်ကယ်ကိုဟန်ကတာဝန်ယူပေးခဲ့ရတာပါအမှုဖြစ်ခဲ့တဲ့နောက်ကိုဟန်ကငွေပေးချေမှုတွေကိုထရမ့်မသိပဲသူ့တဘောနဲ့သူစီမံခဲ့ပါတယ်လို့ပြောခဲ့ပေမဲ့2018မှာတော့ထရမ့်ရဲ့ညွှန်ကြားချက်အတိုင်းလှုပ်ဆောင်ခဲ့တာပါလို့ပြောင်းလဲထွက်ဆိုလာပါတယ်အဲ့ဒီထွက်ဆိုချက်ကြောင့်ပဲထရမ့်ဟာအမှုနဲ့တိုက်ရိုက်ညှဉ်းဆဲလာခဲ့တာဖြစ်ပါတယ်အဓိကပြဿနာကကိုဟန်ကအဲ့ဒီငွေကြေးပေးချေမှုတွေဟာရွေးကောက်ပွဲရန်ပုံငွေတွေနဲ့ဆက်နွယ်မှုရှိတာကိုဝန်ခံခဲ့ခြင်းပါပဲအဲ့ဒီတော့ထရမ့်ဟာရွေးကောက်ပွဲဆိုင်ရာဗန်နာရေးစီမံခန့်ခွဲမှုဥပဒေတွေနဲ့ညှိစွန်းလာသလိုရွေးကောက်ပွဲမှာပုံရိပ်ကိုထိမ့်သိမ့်ဖို့မတမာတဲ့နိလန့်တွေအသုံးပြုခဲ့ရတဲ့ဆိုတဲ့ဆွဆွဲချက်ကိုပါရင်ဆိုင်ခဲ့ရပါတော့တယ်အခုတော့သူဟာအမေရိကန်သမိုင်းမှာရစသက်ကြီးပုံမှန်တစ်ခုခုကြောင့်ပြစ်မှုထင်ရှားကြောင်းစီရင်ချက်ချမှတ်ခံရတဲ့ပထမဆုံးသမ္မတဟောင်းအဖြစ်သမိုင်းဆိုးတွင်ကြံသွားပါပြီထရမ့်ရဲ့ရှေ့နေတွေကတိတ်တိတ်ပုံနှုတ်ပိတ်ခါပေးချေမှုတွေအလုံးဟာထရမ့်ရဲ့ကိုယ်ပိုင်ငွေကြေးတွေကိုသာအသုံးပြုခဲ့တာဖြစ်ပြီးရွေးကောက်ပွဲရည်မှန်းချက်တွေနဲ့လည်းဘလို့မှဆက်ဆက်မှုမရှိဘူးလို့ခုခံလျှောက်လဲခဲ့ပေမဲ့ဂျူရီအဖွဲ့ရဲ့အမြင်ကိုတော့သူတို့ဘက်ရင်းလာအောင်မဆွဲဆောင်နိုင်ခဲ့ပါဘူးတရက်ခွဲတစ်လျှောက်လုံးမှာထရမ့်ကသူဟာဘာအမှားမှမကျူးလွန်ခဲ့ဘူးလို့အစဉ်တစိုက်ညင်းဆူလာခဲ့ပါတယ်အခုအချိန်နေအရသူဟာရွေးကောက်ပွဲကြုံမဲဆွဲလှုပ်ရှားမှုတွေစတင်ချိန်မှာလဲအမှုမပြီးပြတ်သေးပဲနောက်ဆက်တွဲယူကန်ကိစ္စတွေဆက်ပြီးတရားရင်ဆိုင်နေရအောင်ပဲအတိတ်ပဲဖြစ်ပါတယ်ရှင်စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထီမကိုင်နေရမပြောင်းရွှေ့ကြပါနဲ့